မြင်လဲမြင်ကွယ်စက်တရေကိုမရှိဟယ်လိုဒေးဗစ်ညအရန်ဆင်ပြေနော်ဒီညဟယ်လိုလိုက်မယ်နော်ဒီရင်ခမ်းမဲ့ယူထားလိုက်ဘိုင်ဘိုင်ဒါကမယမ်းပြငပိကျော်ဒါကဘယ် လာ လို လာ ရောက် လာလာလာမြင်လဲမြင်ကွယ်စက်တရေကိုမရှိဘူးမမီရေမမီဟယ်လိုမမီပြန်လာပြီ သမီးရဲ့မင်းညသမီးတညာလုံးပြန်မလာလို့မင်းမမအေးရသေးဘူးစောင့်နေရနေမကောင်းတဲ့အားတွေကနေဘူး တော်တော်ပြောလိုက်လို့ရှိရင်အများနဲ့ဓာတ်တွေညီးနေတာပဲစက်တရေကိုမရှိဘူးဘိုက်စားတယ်ဘိုင်းချက်တော့ အော်ဟင်းနေရလေသမီးမပြန်လာမှချက်ကြမှာအဲ့တော့ရှိတဲ့သမင်းညံလေးနဲ့ရှိရလေးနဲ့အစင်ပြောင်စားထားလိုက်ပါလားသမီးရဲ့ သမင်းကျန်းမစားချင်ပါဘူးတော်တော်ရင်ကလာလို့ရှိရင်စက်တရေကိုမရှိဘူးအဲ့ကြောင့်မအိမ်ပြန်မလာချင်တာ သမီးဒီပုံစံတိုင်းသာဆက်သွားနေသမီးကိုပတ်ဝန်းကျင်ကမကောင်းတဲ့မိန်းမလို့မြင်တော့မှာသမီးရဲ့ အမလီပတ်ဝန်းကျင်ကမကောင်းတဲ့မိန်းမလို့မြင်မှာဟဲ့လားကောင်းလားမကောင်းလားသူတို့မှမသိတာသမီးကတော့ကောင်းတယ်သမီးကောင်းလို့အဆင်ပြေရင်ပြီးရပဲသူကသူကောင်းကောင်းမကောင်းကောင်း သမီးဒီတိုင်းနေသာဆက်သွားနေမယ်ဆိုရင်သမီးမကောင်းတဲ့မိန်းမဖြစ်တော့မယ်နော် အမလီဖြစ်ပြီးသားဝါသနာပါလုံးလို့ဒီလောကကိုခြေစုံပြစ်ပြီးဝင်ထားတာအဲ့ဒါကြောင့်အိမ်ကိုပြန်မလာချင်တာဖះရှုံးလာပါလေဆိုမှကလက်ကမှလစ်လာရကြတယ်နားတွေညီးတာပဲစက်တရေကိုမရှိဘူးပြင်မဲ့ပြန်ထွက်တော့မယ်တော်တော်ရင်နေရတာတစ်စက်မှစိတ်ချမ်းသာမှုမရှိဘူး Hello ဒီပေ ဒေးဗစ်မဟုတ်လား ဟုတ်တယ်ဟိုကမတော်လို့တောက်တော့ကြောင်မ Hello ဒေးဗစ်အိမ်အောင်ဖွားကြီးအရန်ဖွားနားညီရမနေချင်ဘူးဟုတ်တယ်မှာခန်းစီစဉ်ပြီးခုပြန်လာခေါ်လိုက်တော့နော်မနေဘူးတောက်လိုက်မလေးဒါပဲကောင်းမှုလေခုနကပဲအိမ်ကိုပြန်လာတာမဟုတ်ဘူးလား လာပြန်ပြီနောက်တစ်ယောက်ဟိုကအာယုန်နေနောက်လို့ဘယ်တော့တော့ဘောနေကိစ္စလား အော်အမဈေးသွားရအောင်မလေးအမေကလေးနေမကောင်းဘူးခဏလုံးလေးအိမ်မှာစောင့်နေလိုက်ပါလားငါညီမရဲ့ ဟာဒီလိုကိစ္စကြီးပဲဈေးရောက်လိုက်ခွေးကြောက်လိုက်လာပြောမလဲငါအာယုန်နောက်လို့ငါပြင်ပြန်သွားတော့မှာ အော်ညီမလေးကလေအမဒီဈေးရောက်ပြီးတော့မှစံဝယ်ရမှာလေ ဟာငါလည်းကြီးတယ်နေတော့ပတ်စံလိုလိုက်စံလိုလိုက်စီလိုလိုက်ငါ့ကိုတားခိုင်းနေနဲ့ငါရဲမောနေပြီ ဟုတ်ညီမလေးဟိုအမပတ်စံမတောင်းရသေးဘူးလေ ဟိုပတ်စံမတောင်းလိုက်လားအေး sorry ဟိုစပစ်တဲ့မှုကတော့ဘာကလကပြန်လာဘာမှမစားဘူးဘိုက်စားတယ်နင်ဘာရောင်းနေမွန်လန်းနဲ့6000ကျော်ဒါ9ရီကိုကျော်ဒီရောက်နေမယ်ဒါစားမယ်ဘိုက်တွေစားတယ် ဟဲ့ညီမလေးဟိုဒါအမ တော့သမ်းမစေးရကြနေနော်အမလေးကြီးရရင်ငယ်တယ်ကုံဆွဲလုံးမှာခွင့်ပေးတာโอ้မစားတော့ပါဘူးကားပေါ်မှာစားတော့မယ်ဂုံကော ဟဲ့ညီမလေးအစောမအိမ်မြင်ဖို့ကလေဘာရင်ကျလို့ဖုန်းချက်ချင်းပြန်ခေါ်ရတော့ ကိုကလည်းအရေးကြီးမှခေါ်မှာလားလို့အိမ်မှာလည်းမနေချင်ဘူးဇာတိတို့ကလည်းအရန်ပူတယ်ပြီးတော့ကိုမခွဲနိုင်လို့ကိုနဲ့ခဏလေးတော့မခွဲနိုင်လို့ကိုဖုန်းဆက်ခေါ်လိုက်တာ ကလေးစားရတယ်အများကြီးပဲဒါဘာလို့လို့ ဩဒီစားကြရလားဒီစားကြရလေမွန်လန်းထုတ်တဲ့ငါ6000ကျော်တို့ပြီးလို့ရှိရင်လေဟာပစုံကြောက်ငယ်အများကြီးကျော်ပြီးလို့ရှိရင်9ရီကွန်ကျော်ဒါအင်းမမရောင်းတာလေမမရောင်းတာဆိုမမနဲ့မမေကဟောကလေးကိုရမ်းချစ်တာလေကလေးအပြင်သွားလို့ရှိရင်စားစရာမရှိမှဆူလို့ရတာရှိအောင်ဆိုပြီးတော့စားကြည့်နိုင်စားလို့ရအောင်ထည့်ပေးလိုက်တာပြီးတော့လေသူမှဆိုလို့ရှိရင်ဘူးကြီးဘူးသေးပြီးလို့ရှိရင်တခါတုံးထုတ်လို့လည်းပါတယ်အဲ့ဒါလေကိုရဲ့မတော်ပါစေရက်ခမကြီးကကိုလက်ဆောင်ပေးလိုက်ပါဆိုလို့ထည့်လိုက်ယူလာတာ ညီမလေး IPC တက်ပြီးတော့ညီမလေးရဲ့မမဒီနေ့ဈေးရောက်အောင်ပါ 你好，你那个来宾吃亏你完了，哎，你来不来你不要来 ချက်ခွဲ 的， တာမဟုတ်ပါဘူးညီမလေးရဲ့ဒီဟာရောင်းမှမမတို့ဒီနေ့ဈေးဖို့ရမှာလေညီမလေးရဲ့ 你都打面哩，我哎妈，阿公都背了阿面了，我路来搞你来少吃亏了，打那个嘛，干嘛今天凶了，打今天，干嘛来着，忙来着，干嘛你那个少吃来亏的，打，我今天叫你干嘛？ ညီမလေးအဲ့ဒါဒီနေ့ဈေးဖို့လို့အေးနေတော့ငါတို့ပေါ့အဲ့လိုလုပ်ပြီးတာတွေ့မယ်နေအမေသမီးအငယ်မလေးသမီးတို့ရောင်းရမယ်တနေ့စာဈေးဖို့လို့ယူသွားပြီသမီးလိုက်တာတော့သမီးကိုပြန်မပေးဘူးအမေသမီးအငယ်မကိုကြည့်မရတော့ဘူးနော် ခုနေသားသမီးပေါ်လဲကောင်းချိုးမပြုတ်မိသားစုအပေါ်ကိုလည်းမတိတတ်သူ့ကြောင့်လည်းရှိသမျှအမျိုးကောင်းသားတွေအကုန်လုံးပြက်စီးဒီတော့သမီး မေ လာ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 မမီပြန်လာပြီကျန်ပြမလို့အိတ်တော့မယ်ကြီးမအဲ့နေမွန်လန်းထုတ်တဲ့ထုတ်ကနေရန်စားကောင်းနေရတာရှိရယ်ခြေစုပဲအဲ့ဖီ
ဒီကိစ္စသမီးတာဝန်ယူရနော်မင်းတာသမီးကိုကောင်းကျိုးပေးရမှာတလုံးကောင်းကျိုးမပေးလာတဲ့ဟာမဟေး